Hello guys, hello ဝလာမတူဆိုပါကျွန်တော်ဒီနေ့ list ကို test တီးရမယ်သွားပဲနဲ့ image ပါဝင်နဲ့ recycle view လုပ်ပြသွားမှာဖြစ်ပါတယ် Okay ကျွန်တော်အခုပဲစလိုက်အောင်ကျွန်တော် recycler view နဲ့ cut view ရဲ့ dependency ကိုကျွန်တော်အဆင်သင့်လုပ်ထားတယ် Okay ကျွန်တော်အခု recycler view ထည့်မယ်ပေါ့Okay ကျွန်တော် recycle view ကို ID ပေးမယ်Okay ကျွန်တော်တို့ဒီခါကျရင်ကျွန်တော်၄ယောက်တစ်ခုစောင့်မယ်ပေါ့ကျွန်တော်အဲ့မှာပေါ်ရင်တဲ့ပုံစံတွေကျွန်တော်တို့အဲ့ဒါကိုကျွန်တော်အသေးနဲ့ပဲရေးမယ်နောက်ပြီးကျွန်တော်တို့ cut view နဲ့စောင့်မယ်Okay ကျွန်တော်အတင်းမှာ linear လေးရောက်သုံးမယ်ကျွန်တော်ပုံနဲ့ text ကို horizontally တိုင်း orientation ဆိုတဲ့ attribute နဲ့သုံး Okay အဲ့ဒီမှာကျွန်တော်ဒီ image တစ်ခုထည့်မယ်နောက်ပြီးတော့ကျွန်တော်သူ့ကို image ကို ID ပေးမယ်နောက်ပြီးတော့ကျွန်တော် text view ပေါ့ text view ကိုလည်းကျွန်တော်တို့ ID တစ်ခုပေးအောင် Okay ကျွန်တော်တို့ဒီပုံတွေကိုကျွန်တော်တို့ data ပုံ raw တွေကိုကျွန်တော်တို့ driver ထဲမှာကျွန်တော်တို့ paste လုပ်လိုက် Okay ကျွန်တော်တို့ image view ထဲမှာကျွန်တော်တို့ပုံအစမ်းထည့်ကြည့်အောင်ကျွန်တော်တို့ SRC နဲ့သုံးတယ်Okay ကျွန်တော်တို့ဒီ symbol layout symbol ကိုကျွန်တော်တို့လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီ string ထဲမှာကျွန်တော် array ထည့်လိုက်အောင်ကျွန်တော်ဒီ name ကို name ရဲ့ name လို့လည်းပြောလို့ရတယ်သူ့ရဲ့ ID လို့လည်းပြောလို့ရတယ်ဒီမှာကျွန်တော်တို့ဒီသူ့ရဲ့ ID လို့ပြရမယ့်နာမည်လေးရေးပေးလိုက်ပေါ့ကျွန်တော်တို့ name ပဲပေးလိုက် Okay ကျွန်တော်အစင်လေးလောက်ထားတာကိုကျွန်တော် copy paste လုပ်လိုက်မယ်Okay ကျွန်တော်ဒီ variable sorry ကျွန်တော်ဒီ Recyclerview ကျွန်တော်ထည့်မယ်ချိန်ရမယ်ပေါ့နောက်ပြီးတော့ကျွန်တော်ဒီ array ဟို image array ကိုကျွန်တော်တက်ထည့်ကျွန်တော်ဒါကို private ပေးလိုက်မယ်Okay ကျွန်တော်ဒီနောက်တဲ့ Java class တစ်ခုစောင့်မယ်ပေါ့အဲ့ဒါကိုကျွန်တော် symbols လို့ပေးလိုက်မယ်Okay အဲ့ဒီမှာကျွန်တော်တို့ဒီ variable အချို့ကိုကျွန်တော် create လုပ်ကျွန်တော်တို့ဒီ symbol image တို့ပြီးတော့ကျွန်တော်ဒါ image in နဲ့ပြီးမယ်နောက်ပြီးတော့ကျွန်တော်တို့ string ထည့်မယ်ပေါ့ကျွန်တော် symbol name လို့ပဲပြလိုက်အဲ့ကောင်ကိုကျွန်တော်တို့ဒီ get method ကျွန်တော်တို့ထားမယ်အဲ့ဒါကိုကျွန်တော် order insert နေပြီးတော့လို့ရပါတယ်အဲ့ဒါကိုအကုန်လုံးကျွန်တော် select မှတ်ပြီးတော့ Okay နောက်ပြီးရင်ကျွန်တော်တို့ constructor ဆောင်း constructor လည်းတူတူပဲကျွန်တော် order insert အဲ့မှာ constructor နောက်ပြီးတော့ select ကို select မှတ်မယ် Okay Okay ကျွန်တော်ပြီးပြီဆိုရင်ကျွန်တော်တို့နောက်ထပ် adapter တစ်ခုစောင့်မယ် adapter စောင့်မယ်ကျွန်တော်တို့ဒီ symbol adapter တို့ name ပေးလိုက်မယ်
Okay ဒါကတော့ကျွန်တော်တို့အရင် tutorial တိုင်းနဲ့မသွားဘဲနဲ့နောက်တစ်မျိုးနဲ့သွားကြည့်မယ်ပေါ့ Okay ကျွန်တော်တို့ဒီ symbol view ကျွန်တော် recyclerview.view holder sorry recyclerview.adapter Okay ကျွန်တော် implement method Okayဒီနေရာမှာကျွန်တော်ခုနစောက်ခဲ့တဲ့ symbol ကိုကျွန်တော်ထည့်အရင် tutorial တော့ကျွန်တော်တို့ဒီနေရာမှာ string လို့ထည့်ရကျွန်တော်တို့ဒီကကြတော့ကိုယ်တိုင်စောက်တာရှိရောကျွန်တော် symbol ဆိုပြီးထည့်ပေးမယ်Okay ကျွန်တော်တို့ return symbol size တိုင်းပဲကျွန်တော်တို့ return ပြန်မယ် Okay နောက်ပြီးတော့ကျွန်တော်တို့နောက်ထပ် class တစ်ခုတက်ဆောင်လို့အရင် tutorial တိုင်းပဲဒါပေမဲ့ဒါကတော့ကျွန်တော်တို့ဒီရိုက်ပြီးရပါပထမ tutorial တော့ကျွန်တော် array နဲ့လုပ်လိုက်တယ်ဒီကကျတော့ကိုယ့်ကိုရိုက်ပြီးတော့ view symbol view holder ကိုကျွန်တော်ဆောက်လိုက် Okay နောက် constructor ဆောက်လိုက်တယ်ပြီးတော့ကျွန်တော်တို့variable ကျွန်တော်တို့ဒီ image view text view ကျင်ရမယ်နောက်ပြီးတော့ကျွန်တော်တို့ဒီ id ဟိုဘက်၄ယောက်ကဟာနဲ့ကျွန်တော်လမ်းချင်းOkay လမ်းချိတ်ပြီးသွားပြီဆိုရင်ကျွန်တော်ဒီရုပ်စာလေးကျွန်တော်ပြန်ပြင်လိုက်အောင်ကျွန်တော် symbol view holder အောက်ကကျွန်တော် class နဲ့ကျွန်တော်ပြန်ချိန် Okay အဲ့ဒီမှာကျွန်တော် view ကျင်လာမယ်ပေါ့ကျွန်တော် layout inflator တော့အရင် tutorial အတိုင်းပဲအဲ့မှာဗာပြောင်းသွားလဲဆိုတော့ကျွန်တော်တို့ဒီအရင် tutorial တုန်းကကျွန်တော်တို့သူ့မှာ Android မှာရှိရဲ့ layout ကိုပဲကျွန်တော်တို့သုံးတယ်ဒီခါကျတော့ကိုယ်တိုင် create လုပ်ထားရဟာရှိတယ်အဲ့တော့ကျွန်တော်တို့ကျင်ရလိုက်နောက်ပြီးတော့ကျွန်တော်တို့နားနေရာမှာ parent ထည့်မယ်ကျွန်တော်နောက်ပြီးတော့ false ပေါ့ false ကတော့ false ပဲ Okay ကျွန်တော်တို့နားနေရာမှာကျွန်တော်တို့ဒီ tutorial အတိုင်းပဲ symbol view ကိုဒါမှမဟုတ်ကျွန်တော် view ကိုပြန်ထည့်ပြီ Okay Oh sorry no symbol view ဟိုတော့ Okay ကျွန်တော်အပေါ်မှာလဲကျွန်တော်ကြံနေပြီကျွန်တော်အပေါ်မှာကြံနေတဲ့ထည့်စရာကျွန်တော် symbol adapter symbol view ဟိုတော့ Okay ရပြီအဲ့ဒီမှာ sorry ကျွန်တော်ကြံခဲ့တော့ဒီ symbol cap position ပြီးတော့ကျွန်တော်ခုနထဲကကျွန်တော် get symbol image ကိုကျွန်တော် Okay ယူပြီးရင်ဆိုကျွန်တော်ရဲ့ဒီ name ကိုကျွန်တော် set text လုပ်မယ် get symbol name Okay ကျွန်တော် adapter ကပြီးပြီဆိုတော့ကျွန်တော်ဒီ main adapter ကိုကျွန်တော်ပြန်သွားမယ်ကျွန်တော်ဟိုဘက်က this symbol ကိုပြန်ခေါ်မယ် new array list
Okay ကျွန်တော် simple in ကျန်သေး sorry name ဆိုပြီးတော့မှကျွန်တော်တို့ဒီ array ထဲမှာရှိရအောင်ကျွန်တော်ပြန်ရင် tutorial အတိုင်းပဲ get result get string array ပြီးတော့မှကျွန်တော်ခုန name နဲ့ okay error 10 okay name change လိုက် okay ကျွန်တော်ပြန်ဖြတ်လိုက် get result get string array array okay out no okay ရိုက် okay ကျွန်တော် main activity ကိုကျွန်တော်တစ်ချက်ပြန်တော့ symbol adapter ကျညာမယ် adapter ကျညာမယ် okay ကျွန်တော်တို့ကျညာလို့ပြီးပြီဆိုရင် Recyclerview ID launching တရား manager ကျွန်တော် set as fit size ကို true ပေး okay ကျွန်တော်ဒီ method တစ်ခုကျွန်တော်ယူလိုက်မယ်အဲ့ကောင်ကိုကျွန်တော် inner method get method create method ကျွန်တော် inner method တောင်းလိုက် okay အဲ့ဒီမှာကျွန်တော်တို့ဒီကျွန်တော်သူ့ကောင်တိုင်းနဲ့ကျွန်တော်ထည့်သွားမယ် image ကောင်ကိုကျွန်တော် 0 ပေးမယ်condition select ကျွန်တော်ဒီ simple name symbol image position symbol image symbol image position the image မှာကျွန်တော်ကောင်းလို့ပြီးတော့ကျွန်တော် symbol name တော့ကျွန်တော် name ပေါ့ name ကျွန်တော် symbol name စားကျွန်တော် name ယူအောင် okay ကျွန်တော်ဒီ adapter နဲ့ထည့်မယ် simple အပြင်မှာကျွန်တော် Recyclerview.set adapter လေးမှာကျွန်တော် adapter ကိုပြန်ထည့် okay ကျွန်တော်ဒီတော့ကျွန်တော်တခုကျန်တယ် count တူတော့ 0 က1တူတော့ okay ကျွန်တော် run ကြအောင်ကျွန်တော်နည်းလေး၄ရောက်နေပြင်မယ်ဒီပေါ့ okay
Okay ကျွန်တော်တို့ဒီနေ့ tutorial ဒီလောက်ပဲ see you guys in the next tutorial